အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ sheets insomnia ပါ insomnia font အကရှေ့အကြောင်းပဲဖြစ်ပါတယ်အဲဒီရှေ့အကြောင်းလေးကိုကျွန်တော်ဒီ insomnia မှာကျွန်တော်တို့ sheet ဆိုတာပုံလေးတစ်ပုံကျွန်တော်ယူလိုက်ပါမယ်ဒီပုံလေးတစ်ပုံကျွန်တော်ယူလိုက်ပါမယ်အဲဒီပုံလေးကိုဆက်လိုက်ပြီးတော့ဒီနေရာမှာကျွန်တော်တို့လူစံမျိုးဒီမျိုးတိစောင်းလို့ရနေပါတယ်ဒီရှေ့ပုံလေးယူပါဒီကကျွန်တော်တို့ဒီဘောနဲ့ယူရင်လည်းကျွန်တော်တို့ရနိုင်ပါတယ်ဆိုရှင်ကျွန်တော်တို့ဒီရှေ့ပုံလေးကျွန်တော်ယူလိုက်ပါမယ်ဒီရှေ့မှာကျွန်တော်တို့လူစံမျိုးသိပြီးလို့ရနိုင်ပါတယ်ပြီးတော့ကျွန်တော်တို့လူချင်းတဲ့ရှေ့ဒီဇိုင်းလေးတွေဒီလိုတဲ့ပုံစံရှေ့ဒီဇိုင်းလေးတွေကိုရေဒီအဝတုံးလေးတုံးရှိပါတယ်ဒီအဝတုံးလေးကိုကျွန်တော်တို့ဒီမျိုးလိုမျိုးခြေမျိုးအသိပြုလို့ရနိုင်ပါတယ်ဒီစင်ဘောလေးကိုဒီမျိုးဒီမျိုးခြေမျိုးဒီအဝါကျွန်တော်လေမွန်ရောင်၃လေးကိုကျွန်တော်လိုလိုလိုမျိုးထည့်ပြီးတော့လေပြီးလို့ရနိုင်ပါတယ်ကျွန်တော်ဒီမှာပေါင်းလေးခဏလေးကိုဆွဲပြီးတော့ဒီမှာတုံးနေရှိပါတယ်အတိတ်တွေလေမျိုးကျွန်တော်လိုလိုမျိုးချိန်ပြီးတော့လေပြီးလို့ရနိုင်ပါတယ်ကျွန်တော်တို့ဒီမှာဒီကောက်ကွေလေးကိုကောက်ကွေလေးနေမှာဒီမှာကျွန်တော်တို့ဒီလိုမျိုးလူမျိုးဆက်ချော်တော့ရောက်လာဒီကောင်ကျွန်တော်တို့ကျွန်တော်တို့ဒီမျိုးလူမျိုးလုပ်နေနိုင်ပါတယ်ဒီကောင်ကကျွန်တော်ဒီလိုမျိုးကိုယ်ခေါ်လို့ရနိုင်ပါတယ်ကျွန်တော်အဲ့ဒါပြီးသွားပြီဆိုရှင်ဒီကောင်လေးကိုကျွန်တော်ဆက်လက်မှန်းပြီးတော့ဖေးကလာလေးကိုကျွန်တော်ထပ်လိုက်ပြပါမယ်ထပ်ပြပါမယ်ဒီကောင်ဒီတင်ကြလာလေးကိုကျွန်တော်ဖေးကလာလေးရှေ့ကျွန်တော်ရှေ့ဘုတ်တော်ထပ်ယူလိုက်ပါမယ်ဒီရှေ့ဘုတ်လေးတစ်ဘောကျွန်တော်ယူပြီးတော့ဒီရှေ့ဘုတ်လေးကိုကျွန်တော်ကိုလိုချင်တဲ့ကလာလေးကိုရေးရထည့်နိုင်ပါတယ်ဒီ face တွေမျိုး move face color ကိုထပ်နေပြီးတော့ကျွန်တော် standard color မှာ collision color လေးကိုရေးနေနေတယ် custom color နှိပ်ပြီးတော့ကျွန်တော် original star color လေးကိုရေးပြီးတော့သိပြရနိုင်ပါတယ်နောက်ပြီးတော့ picture ကျွန်တော် picture မှာ warp internet နဲ့ခြေဖို့လိုအပ်ပါတယ်ကျွန်တော် internet နဲ့မခြေဘူးဆိုရှင် warp online ဆိုတဲ့ဟာရေးပြရမှာပါdesktop ပေါ်မှာရှိတဲ့ပုံလေးတွေကိုကျွန်တော်ဆက်ထည့်ပြမှာဖြစ်ပါတယ်။ဇူးညာကျွန်တော်လာ icon လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ထည့်ချင်တဲ့ပုံလေးကိုရေးရထည့်လို့ရနိုင်ပါတယ်။ကျွန်တော်ဒီပုံလေးကိုကျွန်တော်ထည့်လိုက်မှာဖြစ်ပါတယ်။ဒီမှာပုံလေးတစ်ပုံကျွန်တော်ရပါပြီ။အဲ့ဒီပုံလေးကိုကျွန်တော်ထပ်ပွားချင်နေတယ်ဆိုရှင် keyboard မှာ control key လေးကို control keyboard မှာဒီမှာ control key လေးကိုပြထားပြီးတော့ mouse နဲ့ဆွဲလို့ရနိုင်ပါတယ်ကျွန်တော်တို့လိုချင်တဲ့ပုံလေးလေးပုံကျွန်တော် keyboard မှာ control key ကိုပြထားပြီးတော့မလွှတ်ရပါဘူး mouse လေးကိုပြဆွဲရမှာဖြစ်ပါတယ်အဲနောက်ဆိုရှင်ကျွန်တော်ဒီကောင်လေးကို rotate လက်ချင်းနဲ့ဆိုလို့ရှိရင်ဒီကောင်လေးကို select မှပြီးတော့ဒီမှာ format ဆိုတာတခုပေါ်လာအဲ့ဒီ format မှာကျွန်တော်တို့ကဒီမှာ rotate 90 degree ဒါ vertical flip flop ဒါ horizontal flip flop ပါ reset ဒီကောင်နဲ့ဒီကောင်ကျွန်တော်တို့ကအပြောင်းပြန်ဖော်ပြပြတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီကောင်လေးကိုဒေးလှန်လိုက်ပါမယ်
Now let's change our rotate. Change our icon level. Apply the thousand idea. Apply the icon. Icon. Add new logo. Change our. Add new image. Shape it up. Move a category of behavior. Move a category of behavior. Match on the layer. Look in a color. Look in a color. You get the below. You never. And you know, touch in the model. And check the lemons. At the tip of tap on a day. They put on the demon. Move to China color. You lame as a tip. To check the lemma. Move to China color. You didn't. You gave you all the below. You never. Chant to anti-new program. Blow the hard radio. And the one press Nelly, who was a movie on the other. Take a look at the Colin Brothers of Molly, the Colin Salamaya, the Colin, tell him as a shame, Loda, how they pick up your money. Lima, big as a shame. Say, baby, the Charles of the Hajan, the Cham John Dolucian, the Charter Salio, the Anit Layo, Yulu Yanet Rebu, the Charter Sali Dama, John Dolucian, the Sali Lio, and the Anit Layulu Yanevara. Pia Patanfi, the Chavido, the Emma, the Chavido, Mua the Cha, the Mua the Chadama, the ပချောက်တချောက်ဆိုတဲ့နေရာမှာကျွန်တော်တို့လူပချောက်ထည့်တဲ့နေပြပြပြီးတော့ကျွန်တော်ကဖိုင်ပချောက်ထည့်မယ်ဆိုရှင်ဖိုင်ဖိုင်ကကျွန်တော်တို့လူချင်တဲ့ပုံလေးကိုလက်ချက်ကိမ်းဆိုပုံလေးတစ်ပုံငလာမှာဖြစ်ပါတယ်ဒီပုံလေးလေးကျွန်တော်တို့ကမကြက်ဘူးပချောက်ပုံလေးမကြက်ဘူးပတ်တန်ပုံလေးလေးကျွန်တော်မော်နက်ကလေးပြီးတော့ဒီမှာပတ်တန်လေးကိုလိုတဲ့ပတ်တန်လေးကိုပြီးရဲ့ဆိုပြနေအဲ့ဒီပတ်တန
background column မှာကျွန်တော်တို့ခြေထောက်ကလာလို့ယူတဲ့အရာအဲဒီပေါ်ပြပေးတာအများအားမဖြစ်ပါနဲ့အဲ့တော့ကျွန်တော်ပြီးရင်ဖေးပြီးရဆိုရှင် sheet online sheet online မှာကျွန်တော်တို့လိုချင်တဲ့ color list style ကို online ယူရမှာဖြစ်ပါတယ်အဲ့ဒီ online မှာ more color တော့ကျွန်တော်တို့ fade color နဲ့တူတူလိုဆောင်ချက်တူတူဖြစ်ပါတယ်အဲ့ဒါမျိုးကျွန်တော်တို့ကဒီမှာ weight line ကျွန်တော်တို့အထူပါလို့သလားကိုရေးရသူပြနေပါတယ်။အရှိပေးရှိပေးမှာကျွန်တော်တို့လည်း 3D design လာသူချင်တဲ့ပုံစံ design ဒီကနေရောမှန်ရင်းလည်းရနေပါတယ်။ဒီကဒီကနေရကျွန်တော်shape ကျန်ဒီဇိုင်းလေးကိုဒီကနေလှမ်းပြီးတော့တိတ်ပြလို့ရနိုင်ပါလား။ဒါ refreshing ဖြစ်ပါတယ်။ dark grow ဖြစ်ပါတယ်။ဒီကောင်လေးက vivian ဆိုကြောင်းကျွန်တော်လိုချင်တဲ့ style လေးကိုရေးပြီးတော့တိတ်ပြလို့ရနိုင်ပါလား။ပြီးတော့ဆိုရှင် 3D loading 3D loading မှာကျွန်တော်တို့လိုချင်လက်ချင်တဲ့ဘက်ကိုဒီလိုမျိုးလှမ်းပြီးတော့တိတ်ပြလို့ရနိုင်ပါလား။channel save ဘန်လေးမှာကျွန်တော်အခုရွေးရတဲ့ design ပုံစံလိုမျိုး
ဒီပုံသုံးဖို့လိုချင်တဲ့ဆိုလို့ရှိရင်ဒီကောင်စလိုက်မှာပါမယ်ပြီးရင်ဒီပုံလေးကိုစလိုက်မှာပြီးတော့ဟိုမှာပေးထားလေးပြီးတော့ကျွန်တော်ရှင်းချင်တဲ့ပုံမှာစလိုက်မှာလည်းအဲ့ဒီပုံစံလေးဖြစ်သွားနိုင်မှာဖြစ်ပါတယ်ဒါအဲ့ဒါပြီးတော့ဆိုရှင်တော့နှုတ်ချက်ကလေးပြီးတော့ကျွန်တော်လိုချင်တဲ့ဒီတော့ ready made ပုံစံလေးလေးကိုရေးပြီးတော့တိပြီးလုပ်ရနိုင်ပါတယ်ကျွန်တော်တို့စာရေးချင်းလဲဆို right click နေပြီးတော့ edit တက်နေပြီးတော့ smi is mine and this mail is တက်မှတ်ပြီးတော့ကျွန်တော်တို့က home menu အောက်မှာစာလုံးစာလေးကြီးမယ်ဘိုးလေးတင်မယ်ပြီးရင် color ရောင်လေးလေးကျွန်တော်တို့လေးတင်တာထည့်မယ်ပြီးရင် right click ဒီကောင်လဲ add တက်ဒီဟုတ်ကဲ့ကျွန်တော်နာမည်ပေးပြီးတော့ထည့်လိုက်ပါမယ်တတိယပုံလေး right click add that ဒီအောက်အဲဒီကျွန်တော်ရေးလိုက်ပါမယ်ဒီကလေး select မှာပြီးတော့ကျွန်တော်ဒီ art design လေးကိုရေးပြီးတော့သူပြလို့ရနေပါအဲ့ဒီမှာကျေဆိုရှင်ဒီကြောင့်မျိုးမျိုးနဲ့တဲ့ style လေးကိုပြပြီးတော့သူပြောလို့ပြန်နိုင်ပါလေ။ပြဆိုရှင်ဒီဘုံသုံးပုံကျွန်တော်ဒီမျိုးထားလိုက်မှာဖြစ်ပါတယ်။အဲ့ဒီမှာကျွန်တော်တို့ကဒီပုံသုံးပုံထားတဲ့ချိန်မှာဆိုရင်ဒီကနောက်ဆုံးဖြစ်နေတဲ့ဆိုရင် right click နေပြီးတော့ send to page ပြလိုက်မှဆိုရင်နောက်ဆုံးရောက်အောင်ဖြစ်ပါလေဒီအလဲကပုံလေးကိုအရှိပဲပြန်ရောက်ချင်တဲ့ဆိုလို့ရှင် slide မှာ right click print to front ဆိုနေလဲအရှိဆုံးရောက်အောင်ဖြစ်ပါလေဟုတ်ကျွန်တော်ရှင်းပြမယ်သင်ခန်းစာအလုံးနားလည်မယ်လို့ထင်ပါတယ်ကျွန်တော်ကျေးဇူးတင်ပါတယ်